ဒီနေ့ဖြစ်ပျက်ခဲ့တဲ့သတင်းတွေထဲကထူးခြားတဲ့သတင်းတွေစုစည်းဖော်ပြလိုက်ပါတယ်။အကျန်းဖတ်ကရင်နေချားဆောင်ပါတက်အကူအညီဖြင့်ခလရနှင့်ရ85မှာအကျန်းဖတ်စစ်ကောင်စီတက်ပြန်နေရယူထားဟုသိရသည်။ကရင်အမျိုးသားအစည်းအရုံးဦးဆောင်တဲ့တော်လန်ရေးပူးပေါင်းတက်ရဲ့တိုက်ခိုက်မှုကြောင့်မြဝရီမြို့ဆောင်တက်ခလရနှင့်ရ85တပ်ဖွဲ့ဝင်များဟာနေဆက်ရှိချစ်ကြည်ရေးတံတားအနီးထွက်ပြေးဆုတ်ခွာနေခဲ့ရမှဒီနေ့မှအကျန်းဖတ်ကရင်နေချားဆောင်ပါတက်ဖွဲ့ရဲ့အကူအညီဖြင့်ခလရနှင့်ရ85တပ်ရင်းမှပြန်လည်ဝင်ရောက်နေရယူခဲ့တယ်လို့ကရင်စစ်ရေးသတင်းရင်းမြစ်ကပြောပါတယ်အမမဆိုရင်မြောက်ဒီမြောက်တော့မှအစ်စင်းနေပါတော့။မြောက်တော့မှလင်္ကာ600တော့ထက်လာတယ်ဘာမှမပုံနဲ့တော့ကပ်ကွက်ပြေးမယ်နော်။မိခုကဒီရုပ်စစ်တန်းကျော်တို့အဲ့ဒီဟိုကပေါ့တဲမှာလောဝပြေးမဝင်ဘူး။ဦးတို့ဟန်တာလောက်လာတဲ့အတာစီလောက်လာတဲ့နော်။ဦးတို့ဖွဲ့လဲမိခုကကပ်ကွက်ပြေးမယ်နော်။အကျန်းဖတ်နေကြားဆောင်တက်ဖွဲ့တက်ရဲ့နဲ့နီးစပ်သူတဦးကအကျန်းဖတ်စစ်ကောင်စီတက်ဟာခလာရနေရ85တက်ရင်းမှာပြန်လဲတက်ဆွဲတာမရှိပဲဒီနေ့မနက်ပိုင်းကအကျန်းဖတ်စစ်ကောင်စီတက်အရာရှိတဦးနေရ85မှာအလန်တင်ကဓာတ်ပုံရိုက်ခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့ကရင်စစ်ရေးသတင်းရင်းမြစ်ကတော့အကျန်းဖတ်နေကြားဆောင်တက်ဖွဲ့တက်ဟာသူ့အကျိုးစီးပွားအတွက်အကျန်းဖတ်စစ်ကောင်စီတက်ကို285ပြန်လဲတက်ဆွဲဖို့ကူညီပေးခဲ့တယ်လို့ပြောပါတယ်မြဝတီမြို့တိုက်ပွဲများရက်ဆိုင်သွားချိန်ထိုင်းနိုင်ငံမဲဆောက်မြို့သို့ထိုင်းနိုင်ငံသားရေးဝင်ကြီးကာကွယ်ရေးဝင်ကြီးနှင့်ပြည်ထရေးဝင်ကြီးတို့ဝင်ကြီး3ဦးဒီနေ့ရောက်ရှိလာပါတယ်။ဝင်ကြီး3ဦးခီးစမှာတပ်ခိုင်အုပ်ချုပ်ရေးမှူးလဲလိုက်ပါလာပြီးမြဝတီမဲဆောက်နယ်စပ်အရေးကိုဆွဆက်မပြတ်စောင့်ကြည့်နေကြောင်းနဲ့ထိုင်းမြန်မာနယ်စပ်ဒေသလုံခြုံရေးကိုအနီးကပ်ကြက်မှတ်ကြည့်ရှုနေကြောင်းသတင်းထောက်များကိုပြောပါတယ်။ထိုင်းဝင်ကြီးများဟာမဲဆောက်မြို့မှာသက်ဆိုင်ရာဌာနဆိုင်ရာအရာရှိကြီးများနဲ့တွေ့ဆုံဆွေးနွေးခဲ့သလိုအမှတ်တက်ထိုင်းမြန်မာချစ်ကြည်ရေးတံတားပေးရှိဈေးသူလဲတွားရောက်ကာဒေသခံများနဲ့တွေ့ဆုံနှုတ်ဆက်ခဲ့ပါတယ်ခရီးစုအတွင်ဝင်ကြီးများကမြဝတီမြို့တိုက်ပွဲများကြောင့်မဲဆောက်သို့စစ်ပေးရှောင်လာတဲ့ဒုက္ခသည်များရေးကိုအလေးပေးဆွေးနွေးခဲ့ပြီးလူသားချင်းစာနာမှုအကူအညီများပေးအပ်လှူဆောင်ဖို့သာပြောကြားခဲ့ပါတယ်တနင်္လာရီတိုင်းထဝယ်မြို့နယ်အရှိတော်ဒေသမှာကြောင်မဲတောင်ပြူဟာကနေရိတ်ခါလာကောက်တဲ့အကျန်းဖက်စစ်ကောင်စီတက်တိုက်ခိုက်ခံရတာကြောင့်အနည်းဆုံး5ဦးထပ်မနေထိခိုက်သေးဆုံးခဲ့တယ်လို့တော်လန်ရေးအင်အားစုတပ်ဖွဲ့တွေထံကသိရပါတယ်ထဝယ်အရှိတော်ဒေသမှာရှိတဲ့ကြောင်မဲတောင်ရဲစခန်းအပါအဝင်အကျန်းဖက်စစ်ကောင်စီရဲ့အခြေစိုက်တပ်စခန်းတွေကိုပြီးခဲ့တဲ့လကစလို့တော်လန်ရေးပူးပေါင်းတပ်တွေကဝိုင်းရံပိတ်ဆို့ထားတဲ့အတွက်အကျန်းဖက်စစ်ကောင်စီဘက်ကကုန်းလန်းကိုအတုံးမပြူရဲတော့ပဲလေကြောင်းကနေလက်နက်နဲ့ရိတ်ခါတွေဖြည့်တင်းနေတာနှစ်ဖက်တိုက်ပွဲအတွင်းအကျန်းဖက်စစ်ကောင်စီဘက်ကအနည်းဆုံး5ဦးထပ်မနေထိခိုက်သေးဆုံးခဲ့ပြီးတော်လန်ရေးတပ်ဖွဲ့တွေဘက်ကရဲဘော်တအူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်တော်လန်ရေးအင်အားစုတွေဝိုင်းရံပိတ်ဆို့ထားတဲ့ကြောင်မဲတောင်ပြူဟာအနီးပတ်ဝန်းကျင်ကိုနေ့လယ်10နှစ်နာရီအချိန်ခန့်မှာအကျန်းဖက်စစ်ကောင်စီဘက်ကရဟတ်ရင်တွေနဲ့လက်နက်ခဲယမ်းနဲ့ရိခါထုတ်တွေလာရောက်ချပေးသွားခဲ့တာဓဝယ်မြို့နယ်အရှိတော်ဒေသတိုက်ပွဲတွေကြောင့်ကြောင်မဲတောင်တောင်သုံးလုံးချွေချောင်းနဲ့မြစ်တာမြို့ကဒေသခံထောင်ထဲချီ2လကျော်ကြာစစ်ဆောင်နေရပြီးလက်ရှိအချိန်ထိနေရဲမပြောင်းကြရသေးပါဘူးအဲဒီနောက်ကြောင်မဲတောင်ပြူဟာကနေရိတ်ခါလာကောက်ဖို့ထွက်လာတဲ့အကျန်းဖက်စစ်ကောင်စီတပ်ကိုတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကစောင့်ကြိုတိုက်ခိုက်ရာကနေအချိန်3နာရီကျော်ကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အကျန်းဖက်စစ်ကောင်စီတပ်ဟာကြောင်မဲတောင်ပြူဟာအတွက်ရဟတ်ရင်နဲ့လက်နက်ခဲယမ်းရိတ်ခါနဲ့ဆေးဝါးအထုပ်ပေါင်း10နှစ်ထုတ်လာချခဲ့တာဖြစ်ပြီးအဲ့ဒီထဲကဆေးထုတ်တထုတ်ကိုတော့တော်လန်ရေးတပ်ဖွဲ့တွေဘက်ကတင်ပိုက်ရရှိခဲ့တယ်လို့သိရပါတယ်။ကြောင်မဲတောင်ကျေးရွာတဝိုက်မှာအကျန်းဖက်စစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးအကျန်းဖက်စစ်ကောင်စီဘက်က၄ဦးသေဆုံးခဲ့ပါတယ်။မြဝတီမြို့တိုက်ပွဲမှာပတူစောကလဲစည်းရဲ့ပြောပြချက်အရမြဝတီတိုက်ပွဲအတွင်းထိခိုက်ဒဏ်ရာရရှိခဲ့တဲ့အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်၁၀နဲ့ချီမဲဆောက်ဆေးရုံမှာစေကူတမှုခံယူနေရတယ်လို့သိရပါတယ်။ကရင်ပြည်နယ်မြဝတီမြို့ရှိထိုင်းနိုင်ငံအမှတ်နှစ်ချစ်ကြည်ရေးတရားဝင်ကျင်တိုက်ပွဲအတွင်းထိခိုက်ဒဏ်ရာရရှိခဲ့တဲ့အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အများအပြားထိုင်းနိုင်ငံမဲဆောက်ဈေးကူတမှုခံယူနေရတယ်လို့ KNU ပြောခွင့်ရသူပဒိုစောကလည်းစည်းကပြောပါတယ်ပြီးခဲ့တဲ့အမှတ်နှစ်ချစ်ကြည်ရေးတရားအနီးမှာတရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်တဲ့တော်လန်ရေးပူးပေါင်းတပ်ဖွဲ့နဲ့အကျန်းဖက်စစ်ကောင်စီတို့အကြားနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါ
แม่นี่ดราม่าเอปรีนี่เสร็จเดี๋ยวนี่เลยไปงานสาบีนับเพื่อพิฆาตตันรีมาจ่ายยาโรเบและชิมาโรท้ายในงานเบกูติงช่องนี่เลยที่ตาขันรีนี่เอเปียนลาจาบีลูที่ตาเรนตรียิมยี่ตัวเอพอบีเจียตียาบาร์เอเคเอยูเปียวคุยยาดูปรุโสกาเลซิการ์โรปีดูนูดูอันนี้เก็บบัวตัวแต่เบียร์ยี่ทาบีน้องเนเน่เปียนโซไลเดนี่ทาชีเรลูเอปรีนี่เซนเนียนนี่มาเปียวจ้าทาบาร์เอ ไอ้ที่ไต้หวันเอ็ดที่น่าเกลียดจำเพาะสิ่งสิ่งเดียวหาแล้วเนี่ยจีรีเอ็ดยี่ลี่เนี่ยปงเจ้าไต้ไข่หมูลี่จริงแท้ไม่เนี่ยพิลูกเฮเร่ตัวเนี่ยสาวอู่เนี่ยพิดูรูรูรีที่ไก่ตีสมูชิเกเรลูเกี่ยนอยู่เย่ทุกอย่างจะตัวเอียดตียาบาร์เอ้ยยาวรีมิวแม่เนี่ยจะรักไต้หวันมาเกี่ยนมิวตาลุ่มยาวยี่เต็มรถโตเลยยี่ปูวังจะพักกะที่ไก่หมูเนี่ยเงี้ยชิเกบีจำเพาะสิ่งสิ่งเดียวหาแล้วเนี่ยจีรีเอ็ดยี่ลี่เน
मा ठीक है दया याशी के रे निमानेंगे ना तों से शे उगो से कुता बीने जाऊने तुरो रे हा बदुबे वापिते सुरो ठोपो ब्यो सुराम ट्विया बाबू मुंजी ने ने बकुराई ने जैसी सिताऊ ने जंपर से कौंसी तस्वीर ठारे से सीए के नखुगो जिदु कागुए ये टका ट्रोन ने त्वाया उठाई खेले लो टोलन ये इंहासु पुबांग टप्पे टाउनशी दुरी ये प्योप्याचे या दिया बारे ठीक ने मन्ने घाना ही जो चेनाऊ मा सिताऊ दराये वोम्यू ने बच्चन तबीयत से सीए के को ट्रोन बोंग चाउ लोंचा टाइ खाई के दलो चाइ टो म्यू ने बच्चन मोपलिंग के को बोंग ले लोंचा टाइ खाई के रा ऐडी टाइ खाई मु अट्वेन चाइ टो बच्चन से सीए के का जंपर से कांसी टप्पे वेन तों उ ठमने ठीक आय दया याशी के भी वो बच्चन से सीए के टाइ खाई मु ये ठीक आय दे सो मु को सल्ला สตองดราဖြစ်တန်းတော်ခွင့်အချိန်နှစ်နာရီကျော်ကြာပိတ်ပင်ခဲ့ပြီးမနက်၈နာရီအချိန်ခန့်မှာပုံမှန်အတိုင်းတောလာနေကြပြီလို့ဒေတာခံတွေရဲ့ပြောပြချက်အရသိရပါတယ်။အေပီဆဲ၆ရက်နေ့ကလည်းတော်လန်ရဲ့အင်အားစုပူးပေါင်းတပ်ဖွဲ့တွေကစိုက်ထုံမြို့နယ်တွင်အကျန်းဖက်စစ်ကောင်စီတပ်ဆွဲထားတဲ့အင်္ဂဘူတာဝါရိုင်ကုန်းရှော်နီကုန်းလက်ပံမင်းတင်ချိုင်းနေရာတွေကိုဒရုန်းနဲ့တွားရောက်တိုက်ခိုက်ထားပါ
mien gwen ga ni pya kwe ni ra di ga ni 23 ye ni a thi ye paung 20 a thi shi la bi phit par de thu sit khong song ha pi ga de april 3 ye ni ga pyu lut de pathu myo tat ma ro ji bo long tin nan chang sin pwe tet yauk khe bi naw di ga ni a thi lu mien gwen ga ni pya chin ma la pya kwe ni ra မနေ့ဧပြီ22ရက်နေ့ကနေပြည်တော်ပြုလုပ်တဲ့အကြမ်းဖက်စစ်ကောင်စီရဲ့ပြည်ထောင်စုအဆင့်အစည်းအဝေးမှာလဲဒုစစ်ကောင်ဆောင်တက်ရောက်လာတာမတွေ့ရပါဘူး။ဒုစစ်ကောင်ဆောင်ဟာပြီးခဲ့တဲ့ဧပြီ10ရက်နေ့နဲ့9ရက်နေ့တို့မှာမွန်ပြည်နယ်မော်လမြိုင်မြို့အခြေစိုက်အရှိတောင်တိုင်းစစ်ဌာနချုပ်ဒရုန်းနဲ့တိုက်ခိုက်ခံရတဲ့ဖြစ်စဉ်မှာထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သတင်းတွေထွက်ပေါ်နေတာ။အဲ့ဒီဖြစ်စဉ်ပြီးနောက်အကြမ်းဖက်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတော့ဒုစစ်ကောင်ဆောင်ဟာလုံခြုံရေးနဲ့ကာကွယ်ရေးတာဝန်တွေကိုဆက်လက်ထမ်းဆောင်နေတယ်လို့ပြောဆိုထားပေမဲ့လက်ရှိအချိန်ထိလူမြင်ကွင်းကနေပျောက်ကွယ်နေတာဒုစစ်ကောင်ဆောင်လူမြင်ကွင်းကနေပျောက်ကွယ်မှုဟာဒဏ်ရာရတာကြောင့်သာဖြစ်နိုင်ပြီးတခြားအကြောင်းအရင်းမရှိနိုင်ဘူးလို့သုံးသပ်မှုတွေရှိနေပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းစစ်အုပ်စုအတွင်းအာဏာသိမ်းရန်ကြံစည်မှုနဲ့လေဇယ်ဝင်ကြီးဟောင်းဦးမြင့်လိုင်ဒုတိယဗိုလ်ချုပ်ကြီးညိုစောနဲ့အပေါင်းပါတွေကိုစစ်ကောင်းဆောင်ကဖမ်းဆီးစစ်ဆေးတာတွေလုပ်ဆောင်နေတယ်လို့သတင်းတွေထွက်ပေါ်နေတာပါ KAU ထိန်းချုပ်နယ်မြေဒူးပလာယာခရိုင်တပ်မဟာ6ဝင်းရီမြို့နယ်ရုံးခန်းမဆောင်နှင့်နှစ်အိမ်ရွာစာတင်ကျောင်းကိုဧပြီလ23ရက်နေ့နနက်ပိုင်းအချိန်တွင်အကြမ်းဖက်စစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့သည်ဟုဒေသခံထံမှသိရသည်ထို့အပြင်ဝင်းရီမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်မှဂျက်တိုက်လေယာဉ်နှင့်ကင်းထောက်မှုနေ့စဉ်နီးပါးလုံဆောင်လျက်ရှိသလိုယနေ့ညအချိန်တွင်လည်းကင်းထောက်လေယာဉ်လာရောက်ပြန်ဝဲသေးကြောင်းဒေသခံထံမှသိရသည်ဧပြီလ22ရက်ယမန်နေ့တွင်လည်း KNU တပ်မဟာ304ပင်ခရိုင်လေရိုမြို့နယ်ဖောဝါထဘောကာထကျေးရွာတွင်တိုက်ပွဲဖြစ်ပွားခြင်းမရှိဘဲအကြမ်းဖက်စစ်ကောင်စီမှအလားတူဘုံကျဲတိုက်ခိုက်ခဲ့သည့်အတွက်ဒေသခံ2ဦးသေဆုံးပြီး၈လသားအရွယ်ကလေးငယ်2ဦးအပါအဝင်၈ဦးထိခိုက်ဒဏ်ရာရရှိသွားကြောင်းလည်းကရင်ငင်းချမ်းရေးအထောက်အကူပြုကွန်ရက်စကထုတ်ပြန်ထားသည်
ลาดูบีเกดีเอปริลาเนเซียนิกาเลยได้ไปดูตรงเดียบเชื่อว่าจะไม่ใช่เว้เกย์อยู่ท่าแอมยูเนทีนูเจียวพงศ์ยิ่งจางเวนเฮตุอาจารย์พัศกังสีกาลีอิมเช่นายเอาปงเจได้ใครตีอัดตัวที่ตาแข็งหน้าอูที่ใครเดียร์ยาสีเกดีจางตียาดีที่ตาแข็งตัวอูก้าพาได้ไปมาไม่ใช่บูนั่นน่ะจีลาปงเจแต่ลาไม่ตีบูแต่เจจีสิชัดใจอะไร ยังคู่เชนเวนนี่เส้นภาพยาเจียวพยาบวยโรจิมบาดีเชนพิทโลอาจารย์พัศกังสีปงเจได้ใครตีเนียดีพยาบวยโรจิมบาดีเนียเนนี่ดีอัดตัวป่วยลายเอาตุนยาเลยทบีเต็งชาวนิจายจังยาดามยากับยอดีแค่นี้นั่นแหละเชนเวนวิญญาณเนี่ยเนี่ยเอ็งว่ากูทุกูท่าสาเต็งจังปงเจได้ใครเขียนยาวีจังสองตรงสองที่ใครเปียสีดีอัดเย็นนั่นแหละเสด็จนายวิญเจเชนแค่นเวนภาพยาเจียวอันนี้สิ เกี่ยวกับวิญญาณยงกูเลยเลี้ยงเพื่อปงเจได้ใครเขียนยาดีอัดตัวและคู่ลงที่ใครเปียสีตัวยาจังตียาดี